أعوذ بالله من الشيطان الرجيم بسم الله الرحمن الرحيم وإذا تتلى عليهم آياتنا بينات قال الذين كفروا للذين آمنوا أي الفريقين خير مقاما وأحسن نديا وكم أهلكنا قبلهم من قرن هم أحسن أثاثا ورئيا قل من كان في الضلالة فليمدد له الرحمن مدا حتى إذا رأوا ما يوعدون إما العذاب وإما الساعة فسيعلمون من هو شر مكانا وأضعف جندا صدق الله العظيم မိတ်ဆွေများခင်ဗျာနမတ်ဖတ်နေတဲ့သူတွေရှောင်ရှားပြီးတော့ရှေ့နာလေးနဲ့တူလိုက်ကြီးညိုလေးစားတဲ့သာသနာတော်ကရှင်မိတ်ဆွေညီနောင်များခင်ဗျာကျွန်တော်ဆူရာမရီယမ်ရဲ့တဖ်ဆီရ်ကိုလွန်ခဲ့တဲ့လအချို့အရင်ကတည်းကစတင်ပြီးတော့တင်ပြခဲ့ပါတယ်ပြီးခဲ့တဲ့အပတ်ကတင်ပြခဲ့တဲ့အကြောင်းအရာကအလ္လာဟ်ရှိမြတ်ရဲ့အမိန့်ကိုဖီဆန်ခဲ့တဲ့သူတွေအလ္လာဟ်နဗီတွေဒုနီယာမှာပွင့်ပေါ်ခဲ့ပြီးတဲ့နောက်နဗီတွေချမှတ်ခဲ့တဲ့ဒင်းကိုကြပြောင်းကဆန်လုပ်ခဲ့တဲ့သူတွေကိုအလ္လာဟ်ရှိမြတ်တခင်ဂျဟန္နမ်မှာဘလို့အဇာဘ်တီးပေးမယ်နော်အဲ့ဒီလူတွေကိုဂျဟန္နမ်ရဲ့အရှိကိုနော်ဘလို့တူးထောက်ပြီးတော့ရောက်စီမလဲနော်အဲ့ဒီလိုအလ္လာဟ်ရှင်အမိန့်ရှိပြီးတဲ့နောက်ပြီးခဲ့တဲ့အပတ်ကဂျဟန္နမ်ရဲ့အဇာဘ်တီးရဲ့အကြောင်းကိုကျွန်တော်တင်ပြခဲ့ပါတယ်အခုဒီနေ့တင်ပြမယ့်အာယတ်တော်မှာအလ္လာဟ်ရှိမြတ်တခင်အမိန့်ရှိထားတယ်နော်ကာဖီမုရှရစ်တွေကအဲ့ဒီအချိန်အခါမှာမက္ကာမှာရှိတဲ့ကာဖီမုရှရစ်တွေကမွတ်စလမန်တွေကိုကြည့်ပြီးတော့သူတို့ဒီလိုဝေဖန်မှုတွေပြုကြနော်အဲ့ဒီဝေဖန်မှုရဲ့အတန်ကဒီနေ့လဲကျွန်တော်တို့ကြားကောင်းကြားရလိမ့်နော်ကာဖီမုရှရစ်တွေတော်တော်များများဒီလိုဝေဖန်ကြနော်ကာဖီမုရှရစ်တွေမကဘူးတချို့ဒီမရှိတဲ့မွတ်စလမန်တွေလည်းဒီလိုဝေဖန်မှုတွေပြုကြနော်ဘလို့ဝေဖန်လဲဆိုတော့နော်ကာဖီမုရှရစ်တွေကိုတမန်တော်မြတ်ကြီးဆလလောအလိုင်ဆမ်ကတရားဟောတယ်နော်အတင်းတို့အီမန်မယူဘူးနော်အတင်းတို့အလ္လာဟ်အမိန့်တွေကိုဖီဆန်နေတယ်ဆိုလို့ရှင်နော်ကီယာမတ်နေ့ကျရင်အတင်းတို့ရဲ့အခြေအနေတွေအင်မတန်ဆိုးရွားသွားမယ်နော်အတင်းတို့ရဲ့ညီကုန်းအင်မတန်မှကိုပဲဆိုးကုန်လိမ့်မယ်စတာတွေပြောတဲ့အခါကျတော့နော်ဒီကာဖီမုရှရစ်တွေကပြန်ပြီးတော့မိကွန်းထုတ်နော်ဘာမိကွန်းထုတ်လဲဆိုလို့ရှင်နော်သူတို့ကဘာပြောလဲဆိုလို့ရှင်နော်ကီယာမတ်နေ့ကိုခဏထားအယုလ်ဖရီကိုင်နီခိုင်ရုံမကာမန်ဝအာဆနူနဒီယာနော်လောလောဆယ်အခြေအနေကိုကြည့်လိုက်နော်လောလောဆယ်အခြေအနေမှာအသင်တို့အုပ်စုတနည်းအားဖြင့်နော်အသင်တို့အုပ်စုဆိုတာကဒီအီမန်ယူထားတဲ့ကလီမာဖတ်ထားတဲ့တမန်တော်မြတ်ကြီးကအနောက်ကိုလိုက်နေတဲ့ဒီအုပ်စုနဲ့နော်ငါတို့မုရှရစ်တွေရဲ့အုပ်စုကနော်အနေထားအားဖြင့်နေရာထိုင်ခင်းအားဖြင့်ဘယ်သူပိုတာလဲနော်ဒီတိုင်းပဲနော်အသင်တို့မှာရှိတဲ့အချွေရန်အပေါင်းဖော်တွေနဲ့ငါတို့မှာရှိတဲ့အချွေရန်အပေါင်းဖော်တွေလက်ရှိဘယ်သူကပူတာနော်အသင်တို့သာပြောနေတဲ့ကီယာမတ်နေ့ကျရင်ဟိုလိုဖြစ်မယ်ဒီလိုဖြစ်လောလောဆယ်တော့ကြီးလိုက်တဲ့အခါမှာဒုက္ခထဲမှာအသင်တို့ပဲရှိနေတာနော်အသင်တို့အုပ်စုကိုကြီးလိုက်ဆင်းရဲတဲ့သူနဲ့ဒုက္ခရောက်တဲ့သူနဲ့နော်အချိန်နေမလှတဲ့သူနဲ့ငါတို့အုပ်စုကိုကြီးလိုက်တတိတကြွေတွေကြီးပဲငါတို့အုပ်စုကိုကြီးလိုက်အားလုံးအချွေရန်နေအင်အားကောင်းကောင်းနဲ့အင်မတန်အဆင့်မြင့်မြင့်နေရတဲ့သူတွေကြီးပဲကာဖီမုရှရစ်တွေကအဲ့ဒီလိုဝေဖန်ကဲ့ရဲ့ပြစ်တင်ကြနော်တကယ်တမ်းလဲအဲ့ဒီအချိန်ကတမန်တော်မြတ်ကြီးဆလလောအလိုင်ဆမ်နဲ့ဆွာပါတွေအင်တမကိုပဲနော်အနီးစင်းရဲခဲ့တယ်နော်အီမန်ကိုဆဆပြီးဒါဝတ်ပေးနေတဲ့အချိန်အစ္စလာမ်ကအစဖြစ်နော်ဆွာပါတချို့ကဂျွန်ဘဝမှာရှိနေတယ်ဆွာပါတချို့ကအင်မတန်စင်းရဲနေတယ်အင်မတန်ဒုက္ခတွေရောက်နေတယ်ဒီကြတဲ့အီမန်ရှင်ဖြစ်လာပြီးဆိုလို့ရှင်ကလီမာဖတ်လိုက်ပြီးဆိုလို့ရှင်ဒီမုရှရစ်တွေရဲ့ဒုက္ခပေးမှုကိုလည်းခံရသေးတယ်ဒီမုရှရစ်တွေအရှိမမျက်နှာငယ်ရတယ်ဒီမုရှရစ်တွေကိုရှောင်တိန်ပြီးတော့နေရလေးစားအတဲမိတ်ဆွေနေနောင်များခင်များဒီတော့ဒီအခြေအနေတွေကိုတွေ့ရတဲ့အခါကျတော့ကာဖီမုရှရစ်တွေကသူတို့ကိုသူတို့အတင်းနေကြီးပြီးနော်မင်းတို့ပြောတာတွေခဏဖယ်လိုက်နော်လောလောဆယ်မင်းတို့ထံငါတို့အများကြီးတာတယ်နော်မင်းတို့လိုငါတို့မစင်းရဲနေဘူးမင်းတို့လိုငါတို့ဒုက္ခမရောက်နေဘူးမင်းတို့လိုငါတို့မျက်နှာမငယ်နေရောက်နော်မင်းတို့လိုငါတို့အောက်မကြောက်မင်းတို့လိုငါတို့မရှောင်ပုံးနေရောက်နော်လောလောဆယ်မင်းတို့ထံငါတို့အများကြီးတာတယ်နော်ဒီလိုကာဖီမုရှရစ်တွေကကိုဂုံယူဝင့်ကြွားပြီးတော့ပြောကြလေးစားအတဲမိတ်ဆွေညီနောင်များခင်များနော်ဒါမျိုးကဒီနေ့ကာဖီမုရှရစ်တွေလည်းပြောတာပဲနော်အတင်းတို့နော်မွတ်စလမန်တွေကိုပြောကြနော်ဒီနေ့မွတ်စလမန်နိုင်ငံတွေကြီးလိုက်ရင်ပဲပြဿနာ
နော်မွတ်စလမန်နိုင်ငံနေမှာပဲဒုက္ခဆင်းရဲတွေဖြစ်နေတယ်မွတ်စလမန်တွေပဲဒုက္ခရောက်နေကြတယ်ငါတို့ကတော့အေးအေးဆေးပဲငါတို့ချမ်းသာနေကြတယ်နော်ငါတို့အစဉ်ပြေနေကြတယ်နော်ဒီနေ့ခေတ်မှာလဲကာဖီမူရှစ်တွေဒီလိုပြောကြလေးစားအတဲမိတ်ဆွေညီနောင်များခင်များအဲ့ဒီတော့တချို့ဒီနေတဲ့မွတ်စလမန်တွေရှိတယ်နော်အဲ့ဒီလိုအပြောမခံနိုင်ကြဘူးနော်အဲ့ဒီလိုအပြောခံလိုက်ရရင်ကိုတိမ်ငယ်တယ်လို့ထင်ကြနော်အဲ့ဒီအပေါ်မှာကိုယ့်ရဲ့အီမန်ကိုနော်ဒီအပြောလေးခံရမှာကြောက်လို့လေးလေလိုက်တဲ့သူရောင်းစားလိုက်တဲ့သူတွေလည်းအများကြီးပဲနော်တခါတချို့ကဒီလိုပြောမှာမွတ်စလင်ခင်ဗျားတို့ပဲဒုက္ခရောက်နေတာခင်ဗျားတို့ပဲနှိပ်ကြနေတာဟိုလိုဖြစ်တယ်ဒီလိုဖြစ်တယ်ပြောရင်နော်ကိုတိမ်ငယ်စိတ်တွေဖြစ်ကုန်နော်အမှန်တကယ်တော့အဲ့ဒါအင်တမကိုပဲဒင်းအားနေလို့လေးစားအတဲမိတ်ဆွေညီနောင်များခင်ဗျာနော်ဒီအချက်လက်တွေကဒါကုရ်အာန်ကျမ်းတော်မြတ်မှာအလ္လာဟ်ရှင်တင်ပြထားပြီးသားနော်ဒါခေတ်တိုင်းအခါတိုင်းမှာကြုံရတဲ့ကိစ္စနော်ဒီနေ့ကျွန်တော်တို့မျက်နှာငယ်ရတယ်ဆိုတာဘာငယ်ရတာနော်တကယ်တမ်းပြန်ကြည့်ရင်ကျွန်တော်တို့မျက်နှာငယ်ရတာဘာမှမဟုတ်သေးဘူးနော်တမန်တော်မြတ်ကြီးဆလလောလ္လဟူအလိုင်ဟိဝါစလမ်ရဲ့အစ္စလာမ်ရဲ့အစကိုကြည့်နော်တမန်တော်ဘလောက်မျက်နှာငယ်ရနော်ဘလောက်ဒုက္ခနဲ့အစ္စလာမ်ဘက်ကိုဖိတ်ခေါ်ရလေးစားတဲ့မိတ်ဆွေညီနောင်များခင်များနော်တမန်တော်မြတ်ကြီးဆလလောလ္လဟူအလိုင်ဟိဝါစလမ်ဆွာဟာဘာတွေနဲ့အတူနော်လူတွေကိုဒါဝတ်လိုက်ပေးနေတယ်နော်အနောက်ကနေပြီးတော့တသွေးထွေးတဲ့သူကထွေးနော်မျက်နှာကိုသေးနဲ့ပြစ်တဲ့သူကပြစ်ခဲနဲ့ပေါက်တဲ့သူကပေါက်နော်ဝိုင်းပြီးတော့ရံပြူတဲ့သူရံပြူအနောက်ကနေအော်ဟစ်ဆဲဆိုတဲ့သူဆဲဆိုလှောင်တဲ့သူလှောင်နော်အဲ့ဒီလိုအင်မတန်ဆိုးရတဲ့အခြေအနေနောက်ဆုံးတမန်တော်မြတ်ကြီးဆလလောလ္လဟူအလိုင်ဟိဝါစလမ်အစ္စလာမ်ဘက်ကိုဖိတ်ခေါ်တာ10နှစ်မြောက်သွားပြီမက္ကာရွှေမြို့တော်မှာနော်အဲ့ဒီအချိန်တော်ဆိုးရတဲ့အခြေအနေတစ်ခုကိုကြုံရတယ်နော်တမန်တော်နဲ့မွတ်စလမန်တွေကိုရှရာဘီအဘီတာလစ်လို့ခေါ်တဲ့တောင်ကြားနေရာမှာကာဖီတွေဘောင်ခတ်လိုက်နော်အသင်းတို့ဒီကနေအပြင်မထွက်လာနဲ့နော်အပိကျင်ညာထားတဲ့မွတ်စလမန်တွေကိုဈေးမရောင်းရအောင်နော်မွတ်စလမန်တွေကိုချီးတာငှားတာမလုပ်ရအောင်နော်မကူညီရအောင်မပေးရအောင်သားသမီးနော်တစ်ဖက်နဲ့တစ်ဖက်အပြန်အလှန်ဆွေမျိုးမတော်ရအောင်နော်အဲ့ဒီလိုတမန်တော်မြတ်ကြီးဆလလောလ္လဟူအလိုင်ဟိဝါစလမ်နဲ့ဆွာဘာတွေကိုဂျင်းနဲ့ကြက်ထဲပို့ခဲ့ကြလေးစားအတဲမိတ်ဆွေညီနောင်များခင်များနော်တို့ပြီမဲ့လေအဲ့ဒီဂျားတွေကနေပြီးတော့နော်အဲ့ဒါကြောင့်မလို့ဒင်းရှိလာပြီးနော်အီမန်ရှင်ဖြစ်လာပြီးဆိုရင်ကြန့်ခံနိုင်ဖို့လည်းလိုအပ်သေးတယ်နော်တမန်တော်မြတ်ကြီးနဲ့ဆွာဘာတွေကြန့်ခံခဲ့တို့ပြီမဲ့အောင်မြင်မှုကဒင်းအပေါ်မှာပဲရှိတယ်နော်ဒင်းကလမ်းစဉ်မှာပဲအောင်မြင်မှုရှိတယ်နော်အဲ့ဒီချိန်ဝင့်ကြွားခဲ့တဲ့ကာဖီမူရှရစ်တွေခဏတာပဲသူတို့ပျက်စီးသွားကြနောက်ဆုံးဆွာဘာတွေနဲ့တမန်တော်တွေပဲအောင်မြင်ခဲ့တာဒါကြောင့်လေးစားအတဲမိတ်ဆွေညီနောင်များခင်များနော်သာသနာပညာဆိုတာကအင်မတန်အရေးကြီးပါနော်ကျွန်တော်ဒီလွန်ခဲ့တဲ့တပတ်10ရက်အရင်ကတောက်လျှောက်ခရီးတွေထွက်ပြစ်နော်ပြီးခဲ့တဲ့တပတ်အရင်ကဆိုရင်ကျွန်တော်တနင်္သာရီတိုင်းတွားတယ်တဝဲဟိန်းတာဆရာကြီးနဲ့အတူနော်ပြီးတဲ့အခါမော်လမြိုင်ဝင်တယ်နော်မော်လမြိုင်ဘက်မှာလည်းပဲကံဖြူတို့ဘာတို့အဲ့ဒီမော်လမြိုင်ရဲ့မြို့ကကျောင်းနေနော်ပြီးတဲ့အခါနော်ကရင်ပြည်နယ်ဆိုရင်လည်းရွှေကုန်းကကျောင်းနေနော်တစ်ခါရန်ကုန်ပြန်လာတယ်2ရက်3ရက်နေတယ်နော်နေပြီးတော့ကျွန်တော်ပြီးခဲ့တဲ့တနင်္လာနေ့က6ပြန်သွားတယ်နော်6မှာရှိတဲ့မက်တပ်ကျောင်းတွေဝင်တယ်ပြီးတော့မကွေးတိုင်းဝင်တယ်ပြီးတော့တောင်တွင်းကြီးအောင်လန်အဲ့ဒီကနေပြီးတော့ပြည်နော်ပြည်ကနေပြီးတော့ပြန်ဆင်းလာကျွန်တော်ထင်တယ်ပြီးခဲ့တဲ့ဗုဒ္ဓဦးနေ့ကဆိုရင်တစ်ရက်ထဲမှာနေရာ9နေရာမှာအစီအစဉ်9ခုဘယံ9ခါလောက်ကနော်ဒီမက်တပ်ကိစ္စနော်တခါကြာပရိနေ့ရန်ကုန်မှာရှိတယ်နော်ရှိပြီးတဲ့အခါမနေ့ကတခါပြန်ပြီးတော့နော်တနေရာကဖိတ်တယ်နော်တစ်ချက်လာပါအောင်အဲ့ဒီမှာလည်းပဲမက်တပ်အင်မတန်အားနည်းနေတယ်နော်အားနေနေတယ်ဆိုတော့တစ်ချက်လောက်လာပြီးတော့ကလေးတွေကြောင်းတက်ဖို့ကိစ္စလာဖို့ကိစ္စမိဘတွေကိုတစ်ချက်လောက်လာပြီးတရကိပေးပါအောင်အဲ့ဒါနဲ့ကျွန်တော်မနေ့ကနော်ကျူလီယာပလီမှာအစီအစဉ်ပြီးတာနဲ့ချက်ချင်းသွားနော်ပြီးတာနဲ့ည10နာရီ17နာရီလောက်မှပြန်ရောက်နော်ကျွန်တော်ရောက်တဲ့နေရာတိုင်းမှာပြောပြနော်ကျွန်တော်တို့ကနော်မွတ်စလမန်ရဲ့မာဟော်တဲမှာနေနေတာမဟုတ်နော်ကျွန်တော်တို့ကဘာသာကြားရဲ့မာဟော်တဲမှာနော်ဘယ်သူမှဒီလိုပြောလို့မရအောင်ဟာငါတို့မွတ်စလမန်ရက်ကွက်နော်ဒါကကိုရက်ကွက်မှာပဲကိုပြောလို့ရနော်ရက်ကွက်အပြင်ရောက်လာရင်ပြောလို့မရဒါကြောင့်ကျွန်တော်တို့ကလေးတွေကိုငငယ်တွေကဒင်းကိုထည့်ပေးထားဖို့လိုအပ်နော်ကလေးရဲ့နှလုံးသားထဲမှာဒင်းအပေါ်မှာနော်ယကင်အပြည့်ရှိနေရမယ်အီမန်အားကောင်းနေရနော်အဲ့ဒီလိုမဟုတ်ဘူးဆိုရင်ကြီးလာတဲ့အခါနော်ရောက်တဲ့အတိုင်းဝိုင်းမှာအဲ့ဒီလိုတိမ်ငယ်စိတ်တွေဖြစ်သွားနိုင်နော်ရှက်စိတ်တွေဖြစ်သွားနိုင်နော်ကျွန်တော်တယောက်တွေ့ဘူးတယ်တငယ်ချင်းအပေါင်းအသင်းတွေကနော်တက္ကသိုလ်တက်တဲ့အချိန်တုန်းကနော်သူကိုမီးတယ်အတန်းထဲမှာမင်းမွတ်စလင်လားဆိုရင် तू ကမီးတဲ့သူရဲ့အခြေအနေကိုကြည့်လိုက်နေရာအနေထား तू ကြည့်လိုက်နော်ပုံဝင်ကျင်မှာမွတ်စလမန်တွေများတယ်ဆိုရင်သူ့ကို तू မွတ်စလင်လို့ဖြေလိုက်နော်မများဘူးကာဖီတွေများတယ်ဆိုလို့ရှိရင် तू ရှောက်ပြောတယ်နော်ခရိယန်တွေပါတွေရှောက်ပြောတယ်နော်နောက်ဆုံးတစ်ရက်ဘာလုပ်ခဲ့တယ်သူ့ရဲ့နော်နောက်ပိုင်းနေဆိုရင်လေဘေးမှာလဝကက်တိုင်မှာဆွဲထားလိုက်
နော်ဘာဖြစ်လို့မွတ်စလမန်လို့မထင်ချင်ဘူးနော်မထင်စေချင်ဘူးသူ့ကိုယ်သူနော်အဲ့ဒါဘာကြောင့်နော်ငငယ်တုန်းကဒီအတိုင်းပဲနော်မိဘကမက်တပ်ကျောင်းပွင့်ရင်1ရက်2ရက်နော်1ရက်2ရက်ရှိပြီဆိုရင်မိဘကဆရာချင်းကြိုက်လို့နော်ခလီနည်းနည်းခန္ဓာကိုယ်မှာအဖုလေးတွေအဖိတ်လေးတွေပြက်လာတယ်အဲ့ဒါနားလိုက်ပြီးတစ်နှစ်နော်နောက်တစ်ခါမက်တပ်ကျောင်းနောက်တစ်နှစ်လာပို့နော်ပို့ပြီးရင်လည်း1ရက်2ရက်နော်ပြီးသွားတဲ့အခါဘာပြောမလဲဆရာကျောင်းမှာလေးဆရာကអော်လိုက်တာကလေးကြောက်သွားတယ်နော်အဲ့ဒီလိုနဲ့ပြန်ပြီးအိမ်မှာထားလိုက်ပြီးတစ်နှစ်နော်အဲ့ဒီတော့နော်ငယ်တဲ့အချိန်မှာကောင်းကောင်းသင်ခဲ့ပညာမသင်ခဲ့တဲ့အခါကျတော့ကြီးသွားတဲ့အခါဒီလိုဖြစ်သွားတယ်နော်ကိုမွတ်စလမန်ဘာလို့မပြောရတော့နော်ဒါကြောင့်အာရဗီကျောင်းပို့ခြင်းဟာအင်မတန်အရေးကြီးတယ်နော်ကလေးတွေကိုအာရဗီကျောင်းပို့တာနော်အာရဗီကျောင်းကိုရောက်ပြီးတော့အာရဗီကျောင်းမှာကျောင်းသားအများရဲ့ကြားမှာကိုကလေးကိုတားတာနော်အင်မတန်လိုအပ်အာရဗီကျောင်းရောက်ပြီးစာတတ်တာမတတ်တာခဏထားလိုက်အောင်ဒါတက္ကနာနော်သူပင်မဲ့အနိမ့်ဆုံးအဆင့်ကလေးတယောက်ကမတ်တပ်ကျောင်းကိုရောက်လာရင်နော်တငယ်ချင်းတွေတွေ့မယ်မွတ်စလမန်တွေအများကြီးမွတ်စလမန်ကလေးတွေနဲ့တွေ့မယ်သူကသူအားရှိသွားတယ်နော်နှလုံးသားထဲမှာမွတ်စလမန်ဖြစ်ခြင်းအပေါ်ကြောက်စိတ်ညွန့်စိတ်တွေမရှိတော့နော်ဖေရှားပစ်သွားတယ်အဲ့ဒီအချက်လက်ကနော်နောက်ဆုံးသူကသူဂုံယူလာမယ်မွတ်စလမန်ဖြစ်ခြင်းကြောင့်နော်မွတ်စလမန်ဖြစ်ခြင်းကြောင့်အားရှိလာမွတ်စလမန်တငယ်ချင်းတွေကိုတွေ့ပြီးသူ့ရဲ့နှလုံးသားထဲမှာအီမန်ကပို့ပြီးတော့မဇ်ဘုတ်ဖြစ်လာနော်ဒါအာရဗီကျောင်းပို့ခြင်းအာရဗီကျောင်းလာတက်ခြင်းရဲ့အနိမ့်ဆုံးအကျိုးကျေးဇူးပဲလေးစားအတန်မိတ်ဆွေညီနောင်များခင်များဒီတော့ဒီအာယတ်မှာလည်းအလ္လာဟ်ရှင်မြတ်တခင်အမိန့်ရှိတယ်နော်ကာဖီမုရှရစ်တွေဒီလိုပြောကြတော့နော်အဲ့ဒီတော့ဘယ်လိုလုပ်နော်ဒီတော့အလ္လာဟ်အမိန့်ရှိတယ်အဲ့ဒီကာဖီမုရှရစ်တွေကိုသူတို့ကိုပြန်ပြောပြဝကမ်အဟလကနာကောဘလဟွမ်မင်ကာနင်သူတို့ထင်နေကြတယ်သူတို့ကိုသူတို့ငါတို့သိဟုတ်လားငါတို့သိကြီးကျယ်လားနော်ငါတို့သိအစင်တန်းမြင်လားတို့ပေမဲ့အသင်တို့ဒီလိုမထင်နဲ့တဲ့အသင်တို့မတိုင်ခင်နော်ဒုနီယာမှာအများကြီးမျိုးနွယ်တွေလူမျိုးစုတွေပေါ်ခဲ့ပြီးသွားပြီနော်အဲ့ဒီလူမျိုးစုတွေထဲမှာအသင်တို့ထက်အများကြီးအဆင့်မြင့်တဲ့သူတွေအသင်တို့ထက်အများကြီးငွေကြေးအင်အားတောင့်တင်းတဲ့သူတွေဂုံပကာသနာကြီးတဲ့သူတွေဒုနီယာကိုရောက်ခဲ့ပြီးသွားပြီနော်အဲ့ဒီလူတွေအားလုံးကိုတော့အလ္လာဟ်ဖြတ်စည်းခဲ့တာပဲလေးစားအတန်မိတ်ဆွေညီနောင်များခင်များဒီနေ့ကျွန်တော်တို့အများကြီးကာဖီမုရှရစ်တွေဟုတ်လာပြီးထင်နေတာဟာငါတို့အင်အားကောင်းတယ်ကွာနော်ငါတို့မှာ background ရှိတယ်ကွာငါတို့ဘလို့ကွာသို့ပေမဲ့ကျွန်တော်တို့ပြန်ကြည့်အလ္လာဟ်ကောင်းမီဆမုဒ်ကိုဘလို့ဖြတ်စည်းခဲ့လေနော်အလ္လာဟ်ကောင်းမီလူဒ်ကိုဘလို့ဖြတ်စည်းခဲ့နော်ဒီနေ့ကောင်းမီဆမုဒ်ကနေခဲ့တဲ့နေရာတွေကိုတိတ်ပံပညာရှင်တွေမစင်းသားနိုင်သေးဘူးနော်ကြောက်တောင်တွေကိုသူတို့ထွင်းပြီးတော့အိမ်လုတ်ပြီးနေခဲ့နော်အဲ့ဒီလောက်အင်အားကြီးတာနော်အဲ့ဒီလောက်အင်အားကြီးတာနော်ဒီနေ့ကျွန်တော်တို့စောင့်နေတဲ့အစာဦးဆိုတာသူတို့အရှိမဘာမှမပြောပါတော့နော်ဒီကြောက်တောင်ကြီးတွေကိုထွင်းပြီးတော့သူတို့နေတာနော်ကောင်းမီဆမုဒ်နဲ့ပတ်သက်ပြီးလာရှိတယ်နော်ကလအုတ်တကောင်ရသူတို့အတွက်နက်စတာလောက်ပဲရှိတယ်ကလအုတ်တကောင်ကသူတို့အတွက်နက်စတာလောက်ပဲရှိတယ်အဲ့ဒီလောက်အားအင်ကြီးတဲ့လူသားတွေနော်မနေ့တနေ့ကနော်အရိဘတ်အချမ်းမှာဒီလိုသင်္ချိုင်းနေတွေ့နော်ခေါင်းတကောင်အေယာမကြီးတယ်နော်ဒါကောင်းမီဆမုဒ်ဒီအတိုင်းမျိုးနယ်တွေကလက်ကျန်တွေရဲ့အယိုးစုတွေပဲလေးစားအတန်မိတ်ဆွေညီနောင်များခင်များနော်အဲ့ဒီလိုသူတို့အင်အားတောင့်နော်အဲ့ဒီလိုသူတို့အင်အားကြီးတာနော်သူတို့အင်အားအပေါ်သူတို့ဂုံယူကြလေးစားအတန်မိတ်ဆွေညီနောင်များခင်များတို့ပေမဲ့အလ္လာဟ်ရှင်မြတ်တခင်အဲ့ဒီလူတွေကိုတော့အဆအနမကြံအောင်အလ္လာဟ်ဖြတ်စည်းလိုက်တာပဲအလ္လာဟ်အဇပ်လာပြီဆိုရင်ဘေးအင်အားနဲ့မှအန်တူလို့မရဘေးအင်အားနဲ့မှအန်တူလို့မရနော်ဝါကေအာလေးတခုရှိတယ်နော်အဲ့ဒီခေတ်အခါကနော်ကောင်းမီသမုဒ်ကခေတ်အခါကနော်လူတချို့ကလူငယ်တချို့ကဘာလုပ်လဲဆိုတော့အလ္လာဟ်ဘက်ကနေအဇပ်ရောက်လာအောင်နော်ရေတွေကြီးပြီးမိုးတွေထန်ပြီးနော်ဒီတော့နော်ရေတွေကတလောက်ကြီးတာအဲ့ဒီတော့ကနော်ဘလောက်တောင်ကြီးလဲဆိုရင်တောင်တွေထက်ကိုမြောင်များစွာရေရဲ့အမြင်ကရောက်နေတယ်နော်အဲ့ဒီလိုရေတွေကြီးတဲ့အခါကျတော့အားလုံးရေထဲမှာတေးကြေကုန်အောင်နောက်ဆုံးဒီလူငယ်တချို့ကဘာလုပ်လဲဆိုတော့သူတို့နော်ဒီလိုလှိုင်ကူတစ်ခုသူတို့လှုပ်တယ်နော်အဲ့ဒီလှိုင်ကူကိုသူတို့လုံနေအောင်တေချာပိတ်လိုက်လုံနေအောင်တေချာပိတ်တယ်ရေမဝင်အောင်သူတို့တွက်လိုက်တယ်ပြီးသွားပြီနော်ငါတို့တော့လုံးဝဒီမှာလွတ်မြောက်သွားပြီငါတို့စီကိုရေကြီးတော့မှမဟုတ်ရေရောက်တော့မှမဟုတ်တို့ပေမဲ့အလ္လာဟ်သူတို့ကိုလည်းဒီလိုအဇပ်ပေးလိုက်နော်အဲ့ဒီတဲကိုရောက်ပြီးတော့သူတို့ဒီလိုစီးသွားခြင်းနော်စီးဒီခန္ဓာကိုယ်ကနေထွက်တယ်သူတို့မျော့ပဲကြံတော့နောက်ဆုံးသူတို့သွားလိုက်လွန်အားကြီးလို့အဲ့ဒီစီးကသူတို့ကိုပြန်နှိပ်ပြီးတော့သူတို့အလ္လာဟ်မိတ်ကန်သွားကြအဇပ်ထဲမှာပါသွားကြလေးစားအတန်မိတ်စိန်ဒီနောင်များခင်များဒါကြောင့်အလ္လာဟ်ရဲ့အဇပ်ရောက်လာပြီးဆိုလို့ရှိရင်ဘာနဲ့မှအန်တူလို့မရ
နော်ဘာနဲ့မှရင်ဆိုင်လို့မရလေးစားအတန်မိတ်ဆွေညီနောင်များခင်ဗျာအဲ့ဒါကြောင့်မလို့နော်ဒုနီယာရဲ့ပကာတနာကိုဂုဏ်ယူခြင်းကနော်ဒါဘာမှအတိတ်ပဲမရှိတဲ့ကိစ္စနော်အဘူဂျဟလ်ကဒုနီယာရဲ့ပကာတနာကိုဂုဏ်ယူမိခဲ့နော်တမရမေကြီးဆလ္လာလ္လာဟ်ဘက်ကနေသူ့ကိုသတိပေးတယ်နော်မနက်ဖြန်ကီယာမတ်နေ့ကျရင်အသင်အတွက်ဘာမှအသုံးဝင်မှာမဟုတ်နော်အသင်နော်အလ္လာဟ်ရဲ့အဇာဘ်တွေကိုရင်ဆိုင်ရဒီတော့အဘူဂျဟလ်ဘာပြောလေအဘူဂျဟလ်အင်အားတောင်းနေလေနော်သူ့မှာအချွေရန်နေအများကြီးပဲတပည့်တွေအများကြီးပဲသူပြောတယ်မင်းတို့အလ္လာဟ်ဘက်ကနေကြိုက်တဲ့မလာအီကာလွတ်လိုက်နော်ငါအချွေရန်နေနဲ့ငါတိုက်ခိုင်းမယ်ငါနှိမ်နှင်းပြစ်မယ်နော်အဲ့ဒီလိုသူကြွေးကြော်ခဲ့နော်သူတလောက်ပဲအုံနောက်ကသွားတယ်သူအချွေရန်နေနဲ့သူအလ္လာဟ်အဇာဘ်ကိုအန်တုလေးစားအတဲမိတ်ဆွေညီနောင်များခင်များနောက်ဆုံးအဘူဂျဟလ်ဘာဖြစ်သွားလဲနော်အဘူဂျဟလ်ဂျန်ဂီဘဒရ်မှာနော်အဘူဂျဟလ်သွားလိုက်နော်သူဂျန်ဂီဘဒရ်မှာသူအသက်ခံလိုက်ရနော်အဘူဂျဟလ်တလောက်ဆိုးရွားအသက်ခံလိုက်ရအဘူဂျဟလ်ကိုတတ်လိုက်တဲ့နော်ဂျန်ဂီဘဒရ်မှာအဘူဂျဟလ်ကိုတတ်လိုက်တဲ့ခလီ2ယောက်နော်ခလီလို့ပဲပြောလို့ရအောင်ပဲမိုအာစ်နဲ့မာဦးစ်လို့ခေါ်တယ်နော်ဒီ2ယောက်ကလူငယ်လေးတွေနော်ခလီတတာလေးတွေအဲ့ဒီခလီတတာလေးတွေကအဘူဂျဟလ်ကိုနော်စစ်ပွဲမှာရှင်းပလိုက်ကြလေးစားအတဲမိတ်ဆွေညီနောင်များခင်များဒီဝါကေအရှိကြီးပဲနော်အဘူဂျဟလ်ကနောက်ဆုံးအဘူဂျဟလ်နော်ဒီဂျန်ဂီဘဒရ်မှာအဘူဂျဟလ်အသက်ခံလိုက်ရနော်အဲ့ဒီမှာပဲသူဘာဘတ်ဖြစ်သွားတယ်နော်တမန်တော်မြတ်ကြီးဆလ္လာလာဟူအလိုင်ဆမ်အဲ့ဒီအဘူဂျဟလ်နဲ့နောက်ထပ်မုရှရစ်တွေရဲ့ခေါင်းဆောင်တွေကလာရှ်တွေကိုရေတွင်းတွင်းမှာတမန်တော်ဒဖန်လုပ်ပြီးတော့တမန်တော်အဲ့ဒီအနားမှာပြောတယ်မင်းတို့သိဝင့်ကြွားခဲ့တယ်မင်းတို့သိဂုံယူခဲ့တယ်နောက်ဆုံးဘု து ဂရီတီလေငါအရှင်ရဲ့ဂရီတီလားမင်းတို့အရှင်တွေရဲ့ဂရီတီလားလေးစားအတဲမိတ်ဆွေညီနောင်များခင်များဒီတော့အလ္လာဟ်ရှင်မြတ်သခင်ဒီမှာလေးပဲအမိန့်ရှိတယ်နော်ဝကမ်အဟလကနာကောဘလာဟွမ်မင်ကာရနင်နော်အရင်ပျက်စီးသွားတဲ့မျိုးနယ်အုပ်စုတွေကတဲ့ဟွမ်အဟ်ဆန်နူအဆာဆန်ဝရိယာအမြင်အဖြစ်အသင်တို့ထံများစွာတာတယ်နော်ဒီကာဖီမုရှရစ်တွေထံများစွာတာနော်အဲ့ဒီလူတွေတောင်ပျက်စီးခဲ့တာပဲလေးစားအတဲမိတ်ဆွေညီနောင်များခင်များဒါကြောင့်နော်ဒုနီယာရဲ့အမြင်နဲ့ကြည့်ပြီးတော့ဘာမှဝေဖန်ပိုင်းခြားလို့မရနော်ဒီနေ့အများကြီးဒီလိုလူတွေရှိနေတယ်ကာဖီမုရှရစ်ထဲမှာကနတောင်းနော်မွတ်စလမန်တွေမှာပဲငွေကြေးဥစ္စာပြည့်စုံလာတယ်အစင်းတွေပြေလာတယ်ချမ်းသာလာတဲ့အခါကျတော့သူလည်းဒီလိုအမြင်ဖြစ်လာနော်သူ့ကိုသွားပြီးခင်ဗျာနမတ်မဖတ်ဘူးဆိုရင်အလ္လာဟ်ခင်ဗျာကိုမနှစ်သက်ဘူးနော်ခင်ဗျာဟလာလ်မရှာဘူးဆိုရင်အလ္လာဟ်ခင်ဗျာကိုအေးယူလိုက်မယ်သူအဲ့ဒါတွေပြောရင်သူပြန်ပြီးအဖြေပေးတယ်ဟျောင်ငါအခြေအနေကိုကြည့်ငါမင်းထက်အများကြီးတာနော်ပြောနေတဲ့သူထက်ငါအများကြီးတာတယ်မင်းငါတော့အစဉ်ပြေတဲ့သူမဟုတ်နော်မင်းထက်ငါအများကြီးတာနော်အဲ့ဒီလိုစကားလုံးတွေနဲ့ပြန်ပြီးတော့တုတ်ပြန်ကြလေးစားအတဲမိတ်ဆွေညီနောင်များခင်များဒါကြောင့်အလ္လာဟ်ရှင်မြတ်သခင်ကုရ်အာန်မှာအမိန့်ရှိထားတယ်အင်နတ်ဒုနီယာမတာအူလ်ဂူရူနော်ဒုနီယာကနော်အင်မတန်မှကိုပဲလှည့်ပြားတဲ့ပစ္စည်းနော်ဒီနေ့ကျွန်တော်တို့နော် 3D ဆိုတာကျွန်တော်တို့တွေ့ဘူးလိမ့်မယ် 3D နော်အဝေးကနေကြည့်လိုက်ရင်တော့ဟာရုပ်လုံးကြီးကကြွနေရောပဲသို့ပေမဲ့အဲ့ဒါဘာမှမဟုတ်အတူကြီးနော်ဒုနီယာလေးဒီအတိုင်းပဲနော်ကြည့်လိုက်တဲ့အခါကျတော့မမောစရာတွေကြီးပဲအထင်ကြီးစရာတွေကြီးအားကိုးစရာတွေကြီးပဲနော်သို့ပေမဲ့လည်းပဲအဲ့ဒါတွေအားလုံးတကယ်သွားကင်ကြည့်တော့ဘာမှမရှိဘူးနော် 3D ပုံနဲ့နော်မိချောင်းတကောင်ဆွဲထားရင်မိချောင်းရမသိရင်ကိုယ်လာကြိုက်စားတော့မယ်အတိုင်းပဲသို့ပေမဲ့အစ်စ်မှမဟုတ်တာအဲ့ဒါ 3D လေနော်သွားကင်ကြည့်တော့ဘာမှမရှိဘူးလေးစားအတဲမိတ်ဆွေကြီးနောင်များခင်များဆက်ပြီးတော့ရှေ့အာယတ်မှာအလ္လာဟ်ရှင်အမိန့်ရှိနော်ကုလ်မန်ကာနာဖစ်ဒလာလတီဖလ်ယမ်ဒုလဟ်ရဟ်မာနူမတ်တာအလ္လာဟ်ကရဟ်မန်ဖြစ်နော်အင်မတန်ဂယုဏကြီးတယ်လေးစားအတဲမိတ်ဆွေညီနောင်များခင်များမူဆာအလိုင်စလမ်တို့ဟာတောင်းတယ်ယာအလ္လာဟ်ဖီရ်အောင်ကိုအေးအေးယူပါအနောက်ကဟာရွန်အလိုင်စလမ်အာမင်ဆိုတယ်သူ့ပေမဲ့ဖီရ်အောင်ကိုချက်ချင်းအေးအေးမယူနော်အလ္လာဟ်ရှင်နှစ်ပေါင်း40နေပြီးမှအေးအေးယူခဲ့လေးစားအတဲမိတ်ဆွေညီနောင်များခင်များအဘူဂျဟလ်တမန်တော်ကိုဒုက္ခပေးတယ်အဘူလာဟပ်တမန်တော်မြတ်ကြီးကိုဒုက္ခပေးတယ်အလ္လာဟ်ရှင်ချက်ချင်းအဘူဂျဟလ်အဘူလာဟပ်ကိုအေးအေးမယူလိုက်နော်သူတို့ကိုလည်းပဲနှစ်ပေါင်း15နှစ်လောက်အလ္လာဟ်ရှင်ထားသေးတယ်နော်ပြီးမှပဲသူတို့ညီကုန်းချုပ်သွားကြလေးစားအတဲမိတ်ဆွေညီနောင်များခင်များနော်ဒါကြောင့်တချို့တွေဒီနေ့ဒီမိကိုမေးကြနော်တလောက်ဇွာလင်တွေကိုအလ္လာဟ်ဘာလို့အေးမယူသေးတာလဲနော်ကျွန်တော်တို့အာမာလ်ကိုလည်းပြန်ကြည့်အောင်နော်အလတ်နဗီဒွါတောင်းတာတော့မှအလ္လာဟ်ရှင်နော်နှစ်ပေါင်းများစွာနေမှအေးယူတယ်ကျွန်တော်တို့တာမန်လူဘာမှမဟုတ်တဲ့သူတွေဒွါအလ္လာဟ်ရှင်ချက်ချင်းကြီးနော်မင်းတို့ဒွါကြောင့်ဒီဇွာလင်တွေကအလ္လာဟ်ချက်ချင်းအေးယူပါမယ်ဒီလူတော့ဘယ်ဖြစ်လေးစားအတဲမိတ်ဆွေညီနောင်များခင်များဒါကြောင့်ဒီမှာအလ္လာဟ်အမိန့်ရှိထားတယ်ကုလ်မန်ကာနာဖစ်ဒွါလာလာအတင်းတမန်တော်ပြောလိုက်တဲ့တချို့လမ်းမားနေတဲ့သူတွေဒီလူမိုက်တွေဒီလူဆိုးတွေကိုဖလ်ယမ်ဒုလဟ်ရဟ်မာနူရဟ်မန်ဂယုနာတော်ရှင်ကဖလ်ယမ်ဒု
နော်ခဏတာသူတို့ကိုလွတ်ပေးထားတာလိစာအတန်မိတ်ဆွေဒီတော်မြတ်ခင်များလဟူရဟ်မာနူမတ်ဒါနော်အချင်းကာလအထိသူတို့ကိုအလ္လာဟ်ရှင်ကျိုးရှိရှိနဲ့လှန်ထားလိုက်နော်လွတ်ပေးထားလိုက်နော်သူတို့တွေဟုတ်လာပြီထင်နေတယ်သူတို့ကိုသူတို့နော်ငါတို့လှုပ်ချင်တိုင်းလှုပ်လို့ရနေတယ်နော်ငါတို့ဖြစ်ချင်တိုင်းဖြစ်နေတယ်နော်ငါတို့ကိုငါတို့သိဟုတ်လာပြီအဲ့ဒီလိုသူတို့ထင်နေကြတာအမှန်တကယ်သူတို့ဟုတ်လာတာမဟုတ်ကုရ်အာန်ကနောက်တနေရာမှာအလ္လာဟ်အင်နာရဘ်ဘကလဘီရ်မီဆာဒ်နော်မုတ်ချမလွဲအလ္လာဟ်ရှင်မြတ်တခင်စောင့်ကြည့်နေတယ်နော်အလ္လာဟ်ရှင်မြတ်တခင်သူတို့ကိုအကွယ်တနေရာကနေအလ္လာဟ်စောင့်ကြည့်နော်သူတို့တတိမထားမိနော်တို့ပေမဲ့လည်းပဲဘေးနေ့အချိန်တန်သွားပြီလေဟတ်တာအချိန်တန်သွားပြီဆိုလို့ချင်တော့အီဒါရာအောမာယူအဒူနာအီမလ်အဇာဘ်နော်သူတို့ရဲ့အရှိကိုအဇာဘ်ကြလာမယ်လိစာအတန်မိတ်ဆွေညီနောင်များခင်များတမျိုးကသူတို့ရဲ့အရှိကိုအဇာဘ်ရောက်လာမယ်နောက်တမျိုးကဝအီမဆာအာသူတို့ကီယာမတ်နေ့ကျရင်သူတို့မျက်ဝါးထင်ထင်တွေ့ရတော့မယ်ဖဆယအလမူနာမန်ဟူဝရှရ်ရမကာနဝအဒဖူဂျွန်ဒါအဲ့ဒီအချိန်သူတို့သိလိုက်အဲ့ဒီအချိန်သူတို့သိလိုက်မယ်ဘယ်အုပ်စုကဘသူကပို့ပြီးတော့နေရာထိုင်ခင်းကောင်းလေဘသူကပို့ပြီးတော့အင်အားချိနေလေအဲ့ဒီအချိန်သူတို့သိနော်ဒီနေ့ဒုနီယာမှာသူတို့ဝေဖန်နေတယ်နော်မင်းကငါ့ကိုလာပြီးတော့တရားဟောရအောင်မင်းအခြေအနေနဲ့ငါအခြေအနေကြည့်ပါဦးလေးစားအတန်မိတ်ဆွေညီနောင်များခင်များနော်မင်းဝစ်ထားတာမင်းစားနေတာမင်းရဲ့နေရာထိုင်ခင်းဘာအဆင့်ရှိလို့လဲငါ့ကိုဒီလောက်အဆင့်မြင့်မြင့်ငါရှိတယ်သူနော်အဲ့ဒါကိုပဲသူထင်လိုက်တယ်ဒါဒီအားလုံးအာခိရတ်ကိုပါသွားနော်အဲ့ဒီတော့အလ္လာဟ်အမိန့်ရှိတယ်သူအတွက်နှစ်ခုဖြစ်နိုင်တစ်ခုကဒုနီယာမှာရင်အဇာဘ်ရောက်ရင်ရောက်လာနော်နောက်တစ်ခုကကီယာမတ်နေ့ကျရင်သူမျက်ဝါးတင်တင်တွေ့ရလိစာအတန်မိတ်ဆွေညီနောင်များခင်များနော်အဆာအာကီယာမတ်ကိုပြောတာနော်ကီယာမတ်ဆိုတာကနော်အင်မတန်မှကိုပဲကြီးကျယ်လွန်းတဲ့အရာတစ်ခုအင်မတန်ကြီးကျယ်အဲ့ဒါကြောင့်မလို့အလ္လာဟ်ရှင်မြတ်တခင်ကုရ်အာန်မှာအမိန့်ရှိထားတဲ့အမ်မာယတဆာအလူန်အနင်နဘအီလ်အဇီမ်နော်ဒီနေ့အလ္လာဟ်ရှင်မြတ်တခင်တမန်တော်မြတ်ကြီးဆလောလ္လဟ်အလัยဟိဝါဆလမ်ကိုအမိန့်ရှိတာနော်အသင်တမန်တော်ကိုဒီအချက်နဲ့ပတ်သက်ပြီးသတင်းပေးနော်အနင်နဘအီလ်အဇီမ်အင်မတန်ကြီးကျယ်လွန်းလာတဲ့နော်သတင်းကြီးအင်မတန်ကြီးကျယ်တဲ့သတင်းနော်သာသနာပညာရှင်တွေတင်ပြနော်တမန်တော်အာဒမ်အလိုင်ဟိစလမ်ကိုဖန်သင်းခဲ့တဲ့အကြောင်းကုရ်အာန်မှာအလ္လာဟ်အမိန့်ရှိထားတယ်သို့ပေမဲ့အဲ့ဒါကိုအနင်နဘအီလ်အဇီမ်လို့မပြောတော့နော်အီဘလစ်ကိုအလ္လာဟ်မိုးကောင်းကင်ကနေနှင်ထုတ်လိုက်တဲ့အကြောင်းကုရ်အာန်မှာအမိန့်ရှိထားတယ်အဲ့ဒါကိုအနင်နဘအီလ်အဇီမ်အင်မတန်ကြီးကျယ်တဲ့သတင်းလို့မပြောတော့နော်ဒီတိုင်းပဲနူးအလိုင်ဟိစလမ်ရဲ့ကောင်းကိုအလ္လာဟ်ရှင်ဖျက်ဆီးလိုက်တဲ့အကြောင်းဒီထဲမှာနစ်မြုပ်လိုက်တဲ့အကြောင်းအလ္လာဟ်ရှင်ကုရ်အာန်မှာအမိန့်ရှိထားတယ်သို့ပေမဲ့အဲ့ဒါကိုအနင်နဘအီလ်အဇီမ်မပြောတော့နော်အီဗရာဟိမ်အလိုင်ဟိစလမ်ကိုမိဘုံကနေလွတ်မြောက်အောင်အလ္လာဟ်ရှင်ပြုလုပ်ပေးခဲ့တဲ့အကြောင်းကုရ်အာန်မှာအမိန့်ရှိထားတယ်သို့ပေမဲ့အဲ့ဒါကိုအနင်နဘအီလ်အဇီမ်မပြောတော့နော်ဖီရအောင်ကိုနိုင်မြတ်မှာနစ်မြုပ်စေပြီးတော့အရေးယူခဲ့တဲ့အကြောင်းကုရ်အာန်မှာအလ္လာဟ်အမိန့်ရှိထားတယ်သို့ပေမဲ့အဲ့ဒါကိုအနင်နဘအီလ်အဇီမ်မပြောတော့လေးစားအတန်မိတ်ဆွေညီနောင်များခင်များသို့ပေမဲ့ကီယာမတ်နဲ့ပတ်သက်ပြီးအလ္လာဟ်အမိန့်ရှိထားတယ်အနင်နဘအီလ်အဇီမ်အင်မတန်ကြီးကျယ်တဲ့အရာကြီးကီယာမတ်ဆိုတာအင်မတန်ကြီးကျယ်နော်အင်မတန်ကြီးကျယ်တဲ့အကြောင်းအရာနော်ဒီနေ့ကျွန်တော်တို့ကကီယာမတ်ဆိုတဲ့အကြောင်းကျရင်ပပလေးပဲနော်ပေါ့လေးပဲနော်ဒါတော့ပွဲတစ်ခုပဲအခမ်းအနားတစ်ခုပဲနော်ငါလေးတက်လိုက်မှာပေါ့အဲ့ဒီကိုနော်ဒီလောက်ပဲကျွန်တော်တို့ထင်ကြသို့ပေမဲ့တမန်တော်မြတ်ကြီးဆလ္လာလဟ်အလိုင်ဟိဝါစလမ်ဆဟာဘာတွေသူတို့စင်းနေကီယာမတ်ကိုအဲ့ဒီလောက်ပေါ့မတွေးခဲ့နောက်ဆုံးတမန်တော်ရဲ့အဆင့်အတန်းဘလောက်မြင့်နော်တမန်တော်မြတ်ကြီးဆလ္လာလဟ်အလိုင်ဟိဝါစလမ်နဲ့ပတ်သက်ပြီးဘလောက်အလ္လာဟ်ရှင်ကြီးမြတ်မှုတွေပြုလုပ်ထားတယ်သို့ပေမဲ့တမန်တော်မြတ်ကြီးလို့ပုဂ္ဂိုလ်တော်ကီယာမတ်နေ့နဲ့ပတ်သက်ပြီးကြောက်ရွံ့မှုရှိတယ်နော်တချို့တွေဝါတေမာလာရှိတယ်ကီယာမတ်အကြောင်းတမန်တော်အမိန့်ရှိပြီဆိုလို့ရှိရင်ဒီလိုပြောတယ်ယာလိုက်တာရဘ်ဘမုဟမ္မဒင်လမ်ယခလုကမုဟမ္မဒ်နော်အိုမုဟမ္မဒ်ကဖန်သင်းရှင်နော်ဒီလိုဖြစ်ရင်ကောင်းလေဆိုမုဟမ္မဒ်ကိုမဖန်ဆင်းခဲ့ရင်ဘယ်လောက်ကောင်းမလဲနော်ဘာဖြစ်လို့လဲကီယာမတ်နေ့ကိုရင်ဆိုင်ရမှာကြောက်လို့အဘူဘကာတခင်ဒီလိုတခါပြောတယ်ယာလိုက်တနီကွန်တူဥစဘူရာငါငှက်ကလေးတကောင်ဖြစ်သွားရင်ဘယ်လောက်ကောင်းမလဲငါကီယာမတ်နေ့ကိုမရင်ဆိုင်ရတော့လေးစားအတန်မိတ်ဆွေညီနောင်များခင်များကီယာမတ်နေ့နဲ့ပတ်သက်ပြီးအဲ့ဒီလိုကြောက်ရွံ့ကြနော်အဲ့ဒီလိုစိုးရိမ်ကြတယ်အဲ့ဒီလိုထိတ်လန့်ကြတယ်ကီယာမတ်နေ့နဲ့ပတ်သက်ပြီးလေးစားအတန်မိတ်ဆွေညီနောင်များခင်များဟာဇတ်ဥမာနဲ့ပတ်သက်ပြီးလာရှိနော်ကီယာမတ်နဲ့ပတ်သက်ပြီးဘယ်လောက်ဖီကီရရှိလဲဆိုလို့ရှိရင်နော်ဟာဇတ်ဥမာကဒီဝါကေကကျွန်တော်တို့ကြားဘူးလေနော်ဟာဇတ်ဥမာနော်တရက်ညဘက်တိုင်းပြည်ကိုလှည့်လည်နေရင်းနဲ့တနေရာကိုရောက်သွားတဲ့အိမ်တိန်ရဲ့အရှိနော်အိမ်ရဲ့အထဲထဲမှာအတန်တန်ကြား
अमी छिटे दुगा तमी को प्यों नहीं रहे तमी ये मन्ना जाऊं में नूरे को जी योलाई तमी का प्यों रे अमी उमर का टाठा रे अमीरुल मोमिनीन नो नूरे को जी में यो याओ नो जी योरे नूरी में याओ नो डिरो अमी का प्यां प्यों रे ही तमी उमर में नामा महोटा डिरो तमी का प्यां भी अमी को अभी पी रे अमी उमर मम्मी भी मैं उमर के खुदा में नहीं रे नो डिरो तम हदत उमर अपियंगा नहीं अरे इतना चाह दो आवी नो टोटो तो बहुत चाह दो आ नो टोटो तो बहुत चाह भी रो हदत उमर तक के इंग प्यां याव ला रे नो अरे इंगा बदू इंगले डी जगह प्यो लेते अम्यू तमिया बदू ले सोंजा नो डी इंगा तमी भी उठे याव शेन नो हदत उमर टोटो तो बहुत चाह वार छचिन तारी को खोरेंगा टोटो दिन शीरे मेंगली ते याव ट्वीगे नो अरे मेंगली को गा छुमा टोजिन नो मिनो बका बदू असिंदे फेम डिरो ताटे याव का प्यो रे अमीरुल मोमिन फाकिंग चनो असिंदे नो छचे हजरत उमर दी अम्यूत मी को तो भी रो टाउन मी निकालो पी लाई निकालो भी रो डी अम्यूत मी ले हजरत उमर के नो अनामा याव खरीफे तू ये नो अनामा नीगो नो मिमी ये खिंबों देने अटू डिरो उमर तकेंगा डी अम्यूत मी छीमा फिटे तू को टाउन टकू पी रे नो गा को टकू लीबे लो पी नो टकू बे लो पी अतेंगा ए याव ला भी गा छीमा फिट तो आवी नो गा को टकू लाव लो पी बालू पी मिले सोल्यूशन नो गा मन्ना टाइम पी ये अलोटी लोबो इंगा ठट तो में अचें जाए अतिन डी टकों ला प्यो पे नो उमर मम्मीऊ उमर के खुदा में नहीं रे नो डी टकों में नी डाइन ला प्यो पे बाशिलू ले नो गा क़यामत नी को ये साइन बो उठवा नो गा दुनिया ये अलोटी को लोटे नियामा नो अल्लाह शिमत तक नित ते टाइम लो नाइन बो उठवा डी टकों ला प्यो पे नो उमर रो मम्मीऊ उमर के खुदा में नहीं रे लीजा टेमे से नी नाउम्या किम्या क़यामत सुरा का पोती ती कैसा जी महो नो एमतन चीचे रे कैसा ता जो क़यामत ने पत्ता भी अल्लाह शिमत तके कुरान मा अमी बाउ म्याउ म्या सो अल्लाह टिन प्या था नो क़यामत नो सही इंसिसी में ने दलाव वे चनुरु तीरा नो क़यामत के नौठ अमी बाउ म्याउ म्या सो आशी दे रे नो क़यामत सुरा का प्योरे दू प्योवा में ने नो वने या में दूरे नो अपिल लो खेरे दूरे यूचो में या फे में ने नो नौठन नमे म्यों म्यों आज़ो आशी दे रे क़यामत ने पत्तक नो रिवायत ती मा लाशी नो क़यामत नी चाहे लूरी अकोनो आलू मा तोका नो लूरी आलू विलिस तले तो में टियाव ये अशत टियाव मची ना सही मवें दाव लीजा अटे में से नी नाउम्या किम्या कूदी तोका री जीबे नो गा बलू नो डी कैसा यो गा बलू ये साया मले बलू सही ए नो सिसे मेम्या जिंगो गा बलू ये साया लीजा अटे में से नी नाउम्या किम्या नो तोका री रे मा अची चेजों तोका नो अरा क़यामत नी चाहे चनरूप छया में टुया में चौटिया में तोका नो सो क़यामत नी मा लूरे पीनी में लोनी में पालू लो लोआ मतियू नो बरो क़यामत छिरो बरो अल्लाह साबी सही इंसिरो बरो अल्लाह साबी सही इंसिरो अल्लाह से अरी टाइम लो ठा मा लूरे को नो लूरे आलों तोका बेचिंग साबी अल्लाह सही इंसिरो मले गा बेचिंग जहन्नम ने याउटो मले नो गा जन्नत को यागो याबा नो अरी लो तोका रे मा अल्लाह से आलों को लुटा नो लुटाई ने धम खानाई नो लूरे तोका ये टा नो तो लूरे आलों सुबीरो टमनो आदम अलैहिस्सलाम सी याउतार नो टमनो आदम अलैहिस्सलाम को शौठा रे ऊ गवा ऊ फाक इंजी नो अल्लाह को शौठा पीबा नो अल्लाह शिम्या ने पत्ता भी चनुर अल्लाह शिम्या ये ठानो पामा चनुरु ने पत्ता भी सिफारिश तो पीबा अतना कम पीबा नो अल्लाह शे सही इंसे स्वेमु लेकु आउं लो पीबू नो क़यामत नी को लोले कुकु चोफ्या नाइबू नो डिरो टमनो आदम अलैहिस्सलाम गाले प्यांबी अफी पीरे गा अल्लाह ये शिरो माकु मतवा येबू नो गा जन्नत मा अल्लाह टा रे नो अति को सामी थार नो अरि पो मा अल्लाह ये शिरो मा गा मतवा यो अति नो नाउ टउसी तवा नो अरि लोने नो डीलू ओसु जी आलो सुबीरो नाउ बदुसी याव तवा ओमले नो टमनो नू अलैहिस्सलाम सी याव तवा टमनो नू अलैहिस्सलाम ने दिलु बे प्यो में नो गाये कौम को अल्लाह ये ठानो पामा अजाब पीबो तो गा को राई टाउ सो के मीरे अरे अपो मांगा अल्लाह ये शिरो माउ को तवाबू मवा ये बू फिर नी रे नो अतिनो नाउटो उसी तवा जाबा अरे लोने लूरे आलों सु में सुबी वारे का टमनो मूसा अलैहिस्सलाम सी तवा में मूसा अलैहिस्सलाम ने डी फी बेपी में गा दुनिया मारों का किविदी तेयो को लने ठोलाइटा अरे किविदी पोजे पी वारे डी अमाट को गा चुनों के मी थारे नो दू भी में लेवे नो गा डी तो जाऊंगा अल्लाह ये शिरो माउ को गा मतवा ये लीजा अटे में से नी नाउम्या किम्या डी टाइम में ठबीरो लूरे आलों सुबीरो टमनो ईसा अलैहिस्सलाम सी को तवा में टमनो ईसा अलैहिस्सलाम गा लेवे ठबीरो प्यो में लूरे गा को खुदा फिर ने गा ये नौ पाई मा को जा रे लूरे ये डीलो ये चाऊंगा ले अल्लाह ये अशी को मतवा ये
အရီလိုနဲ့လူတွေအားလုံးစုပြီးနောက်ဆုံးတမန်တော်မြတ်ကြီးဆလလာဟူအလိုင်စလမ်စီရောက်လာမယ်တမန်တော်မြတ်ကြီးဆလလာဟူအလိုင်စလမ်ကောင်းပြီးနော်ငါသွားပြီးမယ်အလတ်ရဲ့ရှေ့တော်မှောက်ကိုတမန်တော်အလတ်ရဲ့ရှေ့တော်မှောက်ကိုရောက်လာတယ်ဒီဝိုင်းတင်မလာရှိတယ်တမန်တော်ကိုအလတ်ရှင်ဒီနေရာကိုပို့လိုက်မယ်အဲ့ဒီနေရာဒီမကာမီမဟမူဒ်လို့ခေါ်တယ်အဲ့ဒီနေရာမှာတမန်တော်မြတ်ကြီးအလတ်ရဲ့ရှေ့တော်မှောက်မှာစိတ်ဓာတ်ချမယ်စိတ်ဓာတ်ချပြီးတော့အလတ်ကိုဒီလိုတာရီဖလုပ်မယ်အဲ့ဒီလိုချင်းမွန်ကံမှုဒုနီယာမှာတမန်တော်တခါမှမပွင့်ခဲ့ဘူးနော်အဲ့ဒီလိုချင်းမွန်မှုတွေအလတ်ကိုပြုလုပ်မယ်ပြုလုပ်ပြီးတဲ့အခါအလတ်ကိုရှောက်ထားမယ်ယာအလ္လာကျွန်တော်မျိုးကိုအလတ်ရှင်ဒုနီယာမှာဂရိတစ်ခုပေးခဲ့တယ်လေဘာဂရိလဲဝလဆောဖာယူတီကာရဘူကာဖတာရတောနော်ငါအရှင်မြတ်ကအသင်ကျင့်တတ်တဲ့အထိများမကြမီချင်းမြင့်မယ်နော်အလတ်ရှင်ကျွန်တော်မျိုးကိုဒီဂရိပေးထားတယ်အဲ့ဒီအခါအလတ်ရှင်မြတ်ကပြန်ပြီးအမိန့်ရှိမယ်မှန်တယ်နော်ငါအရှင်အသင်ကိုဒီဂရိပေးထားတယ်မှန်တယ်အခုကောင်းပြီနော်ဆက်တော့နော်အသင်တောင်းစမ်းအသင်ကိုငါအလတ်ချင်းမြင့်မယ်လေးစားအတန်မိတ်ဆွေညီနောင်များခင်များဒီလိုတမန်တော်မြတ်ကြီးဆလလာဟူအလัยဟိဝါစလမ်တောင်းမယ်စီဖာရစ်လုပ်ပေးမယ်တယောက်ချင်းစီနဲ့ပတ်သက်ပြီးစီဖာရစ်လုပ်ပေးမှာနော်အဲ့ဒီအချိန်တမန်တော်မြတ်ကြီးဆလလာဟူအလัยဟိဝါစလမ်အွမ်မတ်ထဲကနေပြီးတော့အရင်ဆုံးအဘူဘကာဆစ်ဒစ်တခင်ကိုခေါ်လိုက်နော်အဘူဘကာလာနော်အလိုက်ရဲ့ရှိတော်မှောက်မှာစရင်အစစ်ခံမှုအတွက်ရှိကိုလာအဘူဘကာဆစ်ဒစ်တခင်ကြောက်ပြီးတော့တုံပြီးတော့ငိုးယိုပြီးတော့လာနော်ငိုးပြီးတော့လာနော်အင်မတန်ငိုပြီးလာမယ်ကြောက်နေမယ်တုံနေမယ်ဘာမှမလုပ်နိုင်ဘူးဘာမှမပြောနိုင်ဘူးဖြစ်လေးစားအတန်မိတ်ဆွေညီနောင်များခင်များနော်အဘူဘကာဆစ်ဒစ်တခင်အလ္လာဟ်ကိုရှောက်ထားမယ်ယာအလ္လာဟ်ကျွန်တော်ရဲ့အသက်မှာအချိန်တော်များများကအီမန်မယူခင်မှာကုန်ခဲ့တယ်အီမန်ယူပြီးနောက်ပိုင်းကြံတဲ့တတန်းကမယူခင်ရဲ့တတန်းတဲ့စာရင်နေတယ်နော်အဲ့ဒီအတွက်ကျွန်တော်အင်မတန်ကြောက်ပါတယ်စင်းအစစ်စစ်မကန်ရဲပါဘူးနော်အဲ့ဒီကအလ္လာဟ်အမေရှိမယ်ဟေးအဘူဘကာနော်အတင်စိတ်မပူနဲ့နော်အတင်ဒုနီယာမှာတော့ကနော်ငါရဲ့အချစ်ဆုံးနဗီကိုအတင်များစွာကူညီခဲ့တယ်များစွာအထောက်ပံ့နေပြုခဲ့တယ်နော်ငါနဗီအမိတ်ရှိခဲ့ငါနဗီတင်ပြခဲ့တယ်ပြောခဲ့တယ်နော်ဒုနီယာမှာကျန်တဲ့သူတွေရဲ့ကျေးဇူးကိုဒုနီယာမှာတင်ငါကိုတော့ဆက်နိုင်လိမ့်မယ်သို့ပေမဲ့အဘူဘကာရဲ့ကျေးဇူးကိုဆက်နိုင်မှာမဟုတ်ဘူးနော်အခုကောင်းပြီအခုငါနဗီအပေါ်တင်ထားတဲ့ဒီကျေးဇူးတွေငါအလ္လာဟ်ရှင်အသင်ကိုအခုဆက်မယ်အခုပေးမယ်အဘူဘကာတခင်ကိုလည်းအလ္လာဟ်ရှင်မြတ်တခင်အင်မတန်မြင့်မားတဲ့ဂျန်နတ်ရဲ့အဆင့်တန်းကိုချင်းမြင်လိုက်နော်ပြီးတဲ့အခါနောက်တစ်ယောက်နော်ဟာဒတ်တီဥမရရဇီအလ္လာဟူတာလာအန်ဟူတခင်ရှိကိုရောက်လာမယ်နော်ဟာဒတ်ဥမရတခင်လည်းဒီအတိုင်းပဲနော်အလ္လာဟ်ရဲ့ရှိတော်မောက်မှာကြောက်ရွံ့နေမယ်တုံနေမယ်ငိုနေမယ်နော်ဟာဒတ်ဥမရရဲ့အာမလ်နာမာရဲ့ဆဝပ်တွေကိုကြည့်လိုက်တာဘလောက်တောင်များလဲဆိုရင်မူးကောင်းခင်ကကျေတာယာတွေထက်ခုပို့ပြီးတော့များတယ်ဟာဒတ်ဥမရရဲ့ဆဝပ်တွေနော်ဒုပိမဲ့လေဟာဒတ်ဥမရကြောက်နေတယ်ကြောက်ရွံ့နေတယ်တုံလုံးနော်အဲ့ဒီအချိန်အလ္လာဟ်မိတ်ရှိမယ်ဟေးဥမရနော်အသင်ဟာငါနဗီရဲ့မူရာတ်ဖြစ်တယ်ငါနဗီကတောင်းခဲ့တယ်ယာအလ္လာဟ်ဥမရနှစ်ယောက်ထဲကတစ်ယောက်ကိုအစ္စလာမ်အတွက်အလုပ်ယူတော်မူပါနော်ငါနဗီကိုယ်တိုင်ကိုကအသင်ကိုလိုလားခဲ့တယ်အဲ့ဒီတော့ငါလည်းအသင်ကိုလိုလားတယ်အသင်ကိုချင်းမြင့်မယ်အဲ့ဒီလိုနဲ့ဥမရတခင်လည်းအောင်မြင်မြင်စိတ်အင်းစစ်ဆေးမှုကိုဖျက်ကျော်နိုင်သွားအဲ့ဒီလိုနဲ့နောက်တစ်ယောက်နော်တမန်တော်မြတ်ကြီးဆလ္လာဟူအလัยဟိဝါစလမ်နောက်တစ်ယောက်ကိုအရှိခေါ်နော်အဲ့ဒီတစ်ယောက်ကဟာဒတ်ဥစမန်တခင်ဖြစ်နော်ဟာဒတ်ဥစမန်တခင်လည်းကြောက်ရွံ့တုန်လှုပ်ပြီးငိုးယိုပြီးပဲရောက်လာနော်အဲ့ဒီခါအလ္လာဟ်အမိန့်ရှိမယ်ဟေးဥစမန်နော်အသင်ဒီဖြစ်ရပ်ကိုပြန်ပြီးသတိရနော်တစ်ချိန်တစ်ခါတုန်းကတမန်တော်မြတ်ကြီးဆလလာဟူအလိုင်ဟိဝါစလမ်အီဒ်နေ့မှာနော်အီဒ်ဂါကိုတွားဖို့လုပ်တော့တမန်တော်မြတ်ကြီးရဲ့ဇနီးတဲ့အိုင်ရှာတခင်မကတမန်တော်မြတ်ကြီးကိုပြောတယ်နော်အိုကိုတော့ဒီနေ့အီဒ်နေ့ဖြစ်တယ်နော်ဒီနေ့အိမ်ကိုဧည့်သည်တွေလာမယ်နော်ဒီနေ့အိမ်ကိုမုတ်ဆိုးမတွေလာမယ်ယတိမနေလာမယ်နော်သူတို့ကိုကျမကျွေးမွေးခြင်းနဲ့ကျမမှလည်းကျွေးစရာဘာမှမရှိဘူးကိုရောမှရှိရင်တစုံတရာပေးခဲ့ပါလားကိုရောမြတ်ကြီးလည်းပြောတယ်ငါကိုရောမှလည်းဘာမှမရှိဘူးနော်ပေးစရာမရှိဘူးနော်အင်မတန်ခက်ခဲတဲ့နော်အင်မတန်ကြက်တဲတဲ့အချိန်ကာလဖြစ်နေတဲ့တမန်တော်မြတ်ကြီးအီဒ်ဂါကိုသွားတယ်နော်အီဒ်နမတ်ကိုသွားပြီးတင်နော်အဲ့ဒီလိုနဲ့အီဒ်နမတ်ပြီးတမန်တော်ပြန်ရောက်လာတဲ့အချိန်အိမ်ကိုရောက်လာတော့ဘာတွေ့ရလဲအိမ်မှာဧည့်သည်တွေဝင်ထွက်နေနော်အိမ်မှာဘာဖြစ်လို့ဧည့်သည်တွေဝင်ထွက်နေတာလဲအထဲထဲမှာအိုင်ရှာတခင်မကနော်ဧည့်သည်တွေကိုအင်မတန်ကောင်းကောင်းမွန်မွန်အိတ်ခံနေတယ်ကျွေးမွေးနေတယ်နော်မုဆူမာတွေယတိမနေမစ္စကင်နေစင်းရသားတွေအိမ်ထဲကိုဝင်ထွက်ပြီးစားတောက်နေတော့ဒါမှတော့အံ့ဩရတယ်နော်ဟေးအိုင်ရှာနော်အသင်ဘေကဘာပစ္စည်းတွေနဲ့ဘလို့အိတ်ခံကျွေးမွေးနေတာလဲအဲ့ဒီခါအိုင်ရှာတခင်မကအဖြစ်ပေးတယ်နော်ကိုရိုအစ်ဂါကိုတွားပြီးဘာမှမကြောက်ဘူးဥစမန်ရောက်လာတယ်ဟာဇတ်တီဥစမန်ရဇီအလ္လာဟူတာလာအန်ဟာဇတ်ဥစမန်တခင်ကလအုပ်အပြည့်နော်လက်ဆောင်ပစ္စည်းတွေစားစရာတွေတင်ခဲ့တယ်
တင်ခဲ့ပြီးတော့ကိုတို့ဇနီးတွေအားလုံးကိုလိုက်ပြီးတော့နော်ဝေငှပြီးတော့လိုက်ပြီးတော့ပြီးတယ်နော်အဲ့ဒီကနေရတဲ့လက်ဆောင်ပစ္စည်းတွေနဲ့ကျွန်မချက်ပြုတ်ပြီးလူတွေကိုဧကန်ကျွေးမွေးနေတာတမန်တော်မြတ်ကြီးအယံကိုမှဟာဒတ်ဥစမန်နဲ့ပတ်သက်ပြီးအင်မတန်ကြည်နူးသွားတယ်နော်အင်မတန်ကျဉ်းနှံ့သွားတယ်ဟာဒတ်ဥစမန်ကိုဒီလိုဒူဝါပေးလိုက်တယ်ယာရဟ်မန်နော်ယာရဟ်မန်ဆဟီလ်ဟီဆာဘအလ်ဥစမန်အိုဂီယူနာရောရှင်နော်ဥစမန်အပေါ်မှာအလ္လာဟ်ရှင်မြတ်တခင်ဟီဆာဘ်ကီတာဘ်ကိုလွယ်ကူမှုချင်းမြတ်တော်မူပါလိဇာအတဲမေအဲ့ဒီဒူဝါအလ္လာဟ်လက်ခံလိုက်တယ်ဟာဒတ်ဥစမန်တခင်လွတ်လွယ်လေးနဲ့အလ္လာဟ်ရှင်မြတ်တခင်ဟီဆာဘ်ကီတာဘ်ပြီးမြောက်အောင်လုပ်ပေးလိုက်အဲ့ဒီလိုနဲ့နောက်တစ်ယောက်အလီတခင်ရောက်လာမယ်လေးစားအတဲမိတ်ဆွေနီးနောင်များခင်များအလီတခင်နဲ့ဒီတိုင်းပဲလွယ်လွယ်ကူကူကြော်ဖြတ်နိုင်သွားတယ်ဟာဒီသ်တော်မှာလာရှိတယ်အစရာအလ်မူဟာဆဘတီဟီဆာဘူအလီနော်ဒုနီယာမှာဟီဆာဘ်ကီတာကိုအမြန်ဆုံးစိန်အင်းစစ်ဆေးမှုခံယူနိုင်မှာအလွယ်ကူဆုံးဖြတ်ကျော်နိုင်မဲ့ပုဂ္ဂိုလ်ဟာအလီပဲဖြစ်လိမ့်မယ်အဲ့ဒီအတိုင်းပဲတမန်တော်အမိန့်ရှိခဲ့တဲ့အတိုင်းပဲအလီသခင်နဲ့လွယ်လွယ်ကူကူဖြတ်ကျော်နိုင်သွားတယ်အဲ့ဒီလိုနဲ့နော်ဟာဒတ်အလီပြီးသွားတဲ့နောက်မှာတယောက်ပြီးတယောက်အလ္လာဟ်ရှင်မြတ်သခင်ရဲ့ရှေ့တော်မှောက်မှာစိန်အင်းပေးရဒါကြောင့်သာသနာပညာရှင်တွေတင်ပြနော်ဒုနီယာမှာလူတယောက်နဲ့တယောက်ကျွန်တော်တို့ဘလောက်ပဲစိတ်ဆိုးဆိုးဒီနေ့ကျွန်တော်တို့ပြောတဲ့စကားမင်းနဲ့ငါနဲ့အလ္လာဟ်ရဲ့ရှေ့မှာတွေ့မယ်မင်းနဲ့ငါနဲ့အလ္လာဟ်ရဲ့ရှေ့မှာရှင်မပြောရဘူးအဲ့ဒီစကားနော်အလ္လာဟ်ကျွန်တော်တို့ပြောရမှာအလ္လာဟ်ရဲ့ရှေ့ကိုမရောက်ဖို့ကျွန်တော်တို့တို့တောင်းရနော်အလ္လာဟ်ရဲ့ရှေ့မှာလွယ်ကူဖို့ပဲအလ္လာဟ်ရဲ့ရှေ့မှာသွားပြီးကိုဟီဆပ်တောင်ကိုအနိုင်ပေးရမှာသူများဟီဆပ်တဲ့ကိုသွားယူဖို့သူများနဲ့သွားပြီးစင်အင်ရှင်ဖို့နော်အဲ့ဒါတွေခဏအဝေးနော်ကိုဟီဆပ်တောင်ဘာတွေဖြစ်မလဲကိုမသိဘူးလေးစားအတဲမိတ်ဆွေနီးနောင်များခင်များအမြဲတမ်းဒူဝါတောင်းတဲ့အခါမှာဒီလိုတောင်းရမယ်ရအလ္လာဟ်ဟီဆပ်ကီတာဘ်မရှိဘဲနဲ့မလုပ်ဘဲနဲ့အလ္လာဟ်ဂျန်နတ်ပေးလိုက်ပါဘာကြောင့်လဲနော်တမန်တော်ဟာဒီသ်မှာအမေမန်နူကီရှာဘဒူအပေါ်မှာဟီဆပ်လာပြီးလေဥဇီဘတူအဇာဘ်ခံကိုခံရတော့လေးစားအတဲမိတ်ဆွေနီးနောင်များခင်များဟီဆပ်ကီတာဘ်မလွယ်ဘူးနော်ကိုဟီဆပ်တောင်ကိုမလွယ်တာသူများနဲ့အဲ့ဒီမှာသွားပြီးရှင်းဖို့ဆိုတာအဲ့ဒါအလ္လာဟ်ရှင်မြတ်တခင်မင်းသိရှင်းခြင်းနဲ့ဟာလာဆိုပြီးကိုပါပြန်စစ်နေတဲ့အချိန်ကိုပါလုံးဝမိသွားလိမ့်လေးစားအတဲမိတ်ဆွေနီးနောင်များခင်များဒါကြောင့်နော်ဒုနီယာမှာအမြဲတမ်းတောင်းပါအလ္လာဟ်ရှင်မြတ်တခင်ကျွန်တော်မျိုးကိုဟီဆပ်ကီတာဘ်လွယ်ကူမှုပေးသနာတော်မူပါနော်အလ္လာဟ်ရှင်မြတ်တခင်အင်မတန်မှကိုပဲလွယ်လွယ်ကူကူဟီဆပ်မစစ်စေးပဲနဲ့ဒုနီယာအလ္လာဟ်ရှင်မြတ်တခင်ဂျန်နတ်ကိုရောက်နိုင်တဲ့တောဖစ်ပေးပါနော်ကျွန်တော်တို့အမလ်တွေဘာမှတင်ပြလို့မရဟာဒတ်အဗ်ဒူလာဘင်မူဘာရက်ရာဟ်မတုလာအလိုင်တခင်ကြီးရှိတယ်ကျွန်တော်ဒီတခင်ကြီးရဲ့ဝါကီယာတင်ပြပြီးညီကုန်းချုပ်လိုက်အင်မတန်ကြီးကျယ်တဲ့သူတော်စင်အင်မတန်ကြီးကျယ်တဲ့ပညာရှင်နော်သူတော်စင်ရဲ့ကဏ္ဍနဲ့ကြည့်မယ်ဆိုရင်လေအဗ်ဒူလာဘင်မူဘာရက်ရဲ့အစိတ်မသေးဘူးအလ္လာဟ်ကိုတိလို့အီဘာဒတ်လုပ်တဲ့ပုဂ္ဂိုလ်နော်အင်မတန်မှကိုပဲကြီးကျယ်တဲ့ဝီလာယတ်ကအဆင့်ရထားတယ်ပညာရဲ့ကဏ္ဍနဲ့ကြည့်မယ်ဆိုရင်လေအဗ်ဒူလာဘင်မူဘာရက်ကအင်မတန်ကြီးကျယ်တဲ့မုဟဒ္ဒစ်ဟဒီသ်ပညာရှင်အင်မတန်ကြီးကျယ်တဲ့ဖကီးဖီကာပညာရှင်နော်ပတ်စုံကနေအလ္လာဟ်ရှင်မြတ်တခင်ကြီးမြတ်တာနော်ဒူဘီမဲအဗ်ဒူလာဘင်မူဘာရက်ရာဟ်မတုလာအလိုင်ကွေလွန်ကန်ကြီးရောက်လာတယ်နော်အေးရတဲ့လေးနေတယ်တပည့်ဖြစ်တဲ့သူတွေကိုခေါ်ပြီးပြောတယ်ငေါ့ကိုခဏမြေပြင်ပေါ်မှာချလိုက်စမ်းပါနော်တပည့်တွေကလည်းမချရဘူးကိုဆရာသမားနော်နောက်ဆုံးဆရာကအမိတ်ပေးတယ်နော်အမိတ်အပေါ်မှာဘလို့မဆိုနာခံရနော်ငေါ့ကိုခဏမြေပြင်ပေါ်မှာဒီတိုင်းလှေးချပလိုက်အောက်မှာလည်းဘာအခင်းမှမကင်းနဲ့မြေကြီးပေါ်မှာကိုလှေးပလိုက်နော်အဲ့ဒီလိုနဲ့တပည့်ကတွေကဆရာအမိတ်ပေးတဲ့အတိုင်းဆရာခိုင်းတဲ့အတိုင်းနော်အဗ်ဒူလာဘင်မူဘာရက်ကိုမှားပြီးတော့မြေကြီးပေါ်မှာလှေးချလိုက်နော်အဗ်ဒူလာဘင်မူဘာရက်မြေကြီးတော်မှာလှေးပြီးတော့သူဝါတောင်းနော်ဒီလိုမပြောဘူးရအလ္လာဟ်ကျွန်တော်အလ္လာဟ်စီမှာအီဘာဒတ်တွေအများကြီးလုပ်ခဲ့ပါတယ်မပြောဘူးနော်ဒီလိုမပြောဘူးရအလ္လာဟ်နော်ကျွန်တော်အင်မတန်မှကိုဟာဒီသ်နဲ့ပတ်သက်ပြီးခစ်မတ်တီလို့မပြောဘူးရအလ္လာဟ်ဒီလိုမပြောဘူးရအလ္လာဟ်ကျွန်တော်အင်မတန်ဖီကာနဲ့ပတ်သက်ပြီးနော်တပည့်နေကိုတင်ပေးဒီလိုမပြောနော်အဗ်ဒူလာဘင်မူဘာရက်တဲ့ထဲမှာလူထောင်နဲ့တောင်းနဲ့ချီပြီးဒါရဲ့တရားကုန်တယ်လူပေါင်းမြောင်များစွာကိုဝလီဖြစ်အောင်ပညာရှင်တွေဖြစ်အောင်လုပ်ပေးနိုင်ခဲ့တယ်သို့ပေမဲ့အဲ့ဒီအကြောင်းတွေမပြောဒါပဲပြောတယ်ရအလ္လာဟ်ကျွန်တော်ဥနေပါတယ်ရအလ္လာဟ်နော်ကျွန်တော်အင်မတန်အုံမင်းရင့်ရော်နေပါတယ်ရအလ္လာဟ်အဲ့ဒီအုံမင်းရင့်ရော်မှုကိုပဲအကြောင်းခံပြီးအလ္လာဟ်မဂ်ဖီရတ်လုပ်လိုက်ပါလေးစားအတမိတ်စိန်နေအောင်များခင်ဗျာဟိုဟာတွေမပြောဘူးဒါနဲ့ပဲသူကတောင်းဒါကြောင့်ကျွန်တော်ဒီလိုပုဂ္ဂိုလ်ကတော့ကိုယ့်ရဲ့နောက်ဆုံးအချိန်မှာဒါနဲ့သူကတောင်းနေဆိုရင်ကျွန်တော်တို့ရဲ့အချိန်တွေကျွန်တော်တို့ဘာနဲ့သူကတောင်းမလဲအလ္လာဟ်ရဲ့တန်တော့ကျွန်တော်တို့အမလ်တွေအထင်မကြီးပါနဲ့နော်ကျွန်တော်တို့ရဲ့အမလ်အားကိုးလို့မရဘူးတကယ်တမ်းနော်အလ္လာဟ်ရဲ့ရှေ့တော်မှောက်မှာရင်ဆိုင်ရပြီဆိုလို့ရှိရင်အလ္လာဟ်ရဲ့အတနာပဲလိုအပ်နော်ဒါကြောင့်သူဟာလုပ်တဲ့အခါမှာနော်အလ္လာဟ်တနာပါ
या अल्लाह चुनोम्यू को अल्लाह तनाबा नो अल्लाह ये रहमती चापी बा अल्लाह शिन तनारो मुबा नो हजरत बायजीद बुस्तामी रहमतुल्लाह अलैहि तके अल्लाह ये ठानो पागो याउतवार नो कोयलों बीवारे अखाचारो हदीस ने पाऊं लीजे तेंगे नो तो भी में अल्लाह ये ठानो पागो याउतवारे कोयलों भी नो ला चुचारो तुरो दिन दबागा इमामत बायजीद खियाए चीनी बलूशील तिरो बायजीद बुस्तामी प्यो प्यारे गांठने पाऊं लीजे हदीस तेंगे नो अराले अतौ मवें नो बलूशिलो अतौ मवें नाले नो अल्लाह ये शिरो मौ याउतवारो अल्लाह मीरे नो बायजीद नो मिंगा तो बारी लौखेरे बारी युला के लीजा अट्टे में से नीनो म्या खम्या तिरो बायजीद बुस्तामी रहमतुल्लाह अलैहि तके नो अल्लाह सी मा शाउटा बु सिन्नात नो nga ba lou khe le so ro nga anit 40 hadith tin ge da me ara pyo yin kaung mala mati to ja ara pyo lai yin da ne nyi nyi wa me me ari ma ikhlas be lon wa pa ge de be ni ya ma pa ge no be ni ya riya shi ge no ara ne nyi wa yin alaga phit twaနောက်ဆုံးဘာဇီဒ်ပုစတာမီဒီလောက်ပဲပြောပါတယ်ယာအလ္လာဟ်ကျွန်တော်အလ္လာဟ်ရဲ့ထံတော်ပါမှာနော်ဒါလေးပဲကျွန်တော်ယူလာခဲ့ပါတယ်ကျွန်တော်ကလီမာဖတ်ခဲ့တယ်လာအီလာဟာအလ္လာဟ်မုဟမ္မဒ်ရဆူလုလာကျွန်တော်တောဟီဒ်ကိုယူလာတယ်အလ္လာဟ်တပါးတည်းကိုပဲယုံကြည်တယ်နော်အလ္လာဟ်အမိန့်ရှိတဲ့ဘာယဇီဒ်နော်ဒါလည်းပဲမပြည့်စုံသေးဘူးအသင်ဒီနေ့တနေ့ကိုအသင်စဉ်းစားကြည့်ဒါတော့သူတော်စင်ဆိုတော့အလ္လာဟ်ဘက်ကနေချစ်လွန်းအပ်ကြည့်လို့အလ္လာဟ်ရှင်ဒီမိကွန်းထုတ်တာပေါ့နော်အဲ့ဒီနေ့ညကလေအသင်ဝင်းသွားတယ်အကြီးကျယ်ဝင်းသွားပြီးတော့အတင်နောက်ရဘာပြောလေနော်ဝင်းပါရှိလို့သွားတာလဲမေးတော့အတင်ဒီအဖြေပေးခဲ့တယ်နော်ညကနုတွေတောက်ပြီးတော့ဝင်းနေသွားကုန်တာဒီစားအတင်မိတ်ဆွေနေတော်များခင်များအတင်ပြောတယ်လေတောဟီဒ်ယူလာတယ်နော်အလ္လာဟ်တပါးတည်းကိုပဲကျွန်တော်နော်ဒီအချက်ကိုကျွန်တော်ယူခဲ့တယ်နော်ဒီအချက်တည်းမှာဒါလေးပါတယ်လေကောင်းခြင်းဆိုးခြင်းအလုံးအလ္လာဟ်ဘက်ကနော်အတင်ကိုလူတွေမေးတယ်ဘာယစီပါရှိလို့ဝင်သွားတာလေအတင်ဒီလိုအရှိမပေးခဲ့ဘူးလေနော်အတင်ဒီလိုအရှိမပေးခဲ့ဘူးဘလို့အရှိပေးခဲ့လေနှုတ်ကြောက်ဝင်သွားတယ်ဆိုပြီးပြောတယ်ဒါကတော့သူတော်စင်ပေါ့နော်ဒါအပြစ်တော့မဟုတ်သို့ပေမဲ့သူတော်စင်ဆိုတော့အလ္လာဟ်ရှင်နှစ်သက်လုံးအကြည့်လို့သူတော်စင်ကိုအလ္လာဟ်ရှင်ဒီလိုအမိန့်ရှိတာဖြစ်နော်ဒီတော့ဘာယစီပုစတာမီချွေးပြန်ကုန်ပြီနော်အင်တာမကိုပဲစိတ်ညစ်ပြီနော်ဘာလို့လို့အောင်မှမသိဘူးသို့ပေမဲ့အဲ့ဒီအချိန်မှာပဲအလ္လာဟ်ရှင်မြတ်တခင်ဘာမှမဟုတ်တဲ့အကြောင်းတိတိလေးတခုဘာဇီဒ်ပုစတာမီတရိษံတကောင်အပေါ်မှာရဟမ်ဂယုနာထားခဲ့တယ်နော်အဲ့ဒီတရိษံတကောင်ကိုကျွေးခဲ့မွေးခဲ့တယ်အဲ့ဒီအကြောင်းကလေးနဲ့အလ္လာဟ်မဂ်ဖီရတ်လုပ်လိုက်နော်ဒီတိုင်းပဲဟာရွန်ရရှိဒ်ကဇနီးနော်ဇူဘိဒါတခင်မှာအလ္လာဟ်ထံတော်ဘာရောက်သွားတယ်နော်လူတရိษံကြီးငှက်ထောင်တောင်းမကအတွက်ရေတောက်ဖို့အတွက်နေရီဇူဘိဒါလုပ်ခဲ့နော်သူ့ပြင်မဲ့အလ္လာဟ်ရဲ့အဲ့ဒါမတင်ပြရဲဘူးနောက်ဆုံးဘာနဲ့မဂ်ဖီရတ်ဖြစ်သွားလဲတရက်အာဇန်ဒန်ပလီကနေကြားနော်အာဇန်ဒန်ကိုအစ္စတ်ပေးတဲ့အနေနဲ့ဇူဘိဒါတခင်မကမိမိရဲ့ခြုံတယ်ကိုပြေးပြီးကောင်းပေါ်မှာစောင်းလိုက်အဲ့ဒီအချက်လေးကိုအလ္လာဟ်နှစ်သက်ပြီးမဂ်ဖီရတ်လုပ်လိုက်ဒါကြောင့်ကောင်းမှုဆိုရင်တိတိလေးလေးကျွန်တော်တို့လုပ်ပါအဲ့ဒီတိတိလေးကကျွန်တော်တို့အတွက်မဂ်ဖီရတ်ရဲ့အကြောင်းကပြတ်သွားနိုင်တယ်လေးစားအတမိတ်စီနေအောင်များခင်များဒါကြောင့်နော်အလ္လာဟ်ရှိမတ်တခင်ကျွန်တော်တို့တွေအားလုံးကိုနော်ကီယာမတ်နေ့နဲ့ပတ်သက်ပြီးတောကထားနိုင်ဖို့နော်ကီယာမတ်နေ့မှာအလ္လာဟ်ရှင်လွယ်ကူစွာစရင်အေးစစ်ဆေးမှုကိုကြုံဆုံရဖို့နော်ဟိဆာဘ်ကီတာဘ်ကိုလွယ်လင်းတကူကြော်ဖြတ်နိုင်တဲ့အခွင့်အရေးအလ္လာဟ်ရှင်ချီးမြှင့်ပေးနာတော်မူပါအာမင်ဝါအာခီရူတာ سبحان ربي الوهاب اللهم صل على سيدنا محمد وعلى آل سيدنا محمد وبارك وسلم ربنا آتنا في الدنيا حسنة وفي الآخرة حسنة وقنا عذاب النار اللهم إنا نسألك رضاك